member ကနန်းဆိုတိုင်းပေါက်ကနန်းမဟုတ်ပါဘူးဗျာနော် member ကနန်းဆိုတိုင်းပေါက်တီးမဖြစ်နိုင်ပါဘူးဘာဖြစ်လို့လဲဆိုတော့ရှင်းပါတယ်နော်ဘယ်သူမှအပိုင်မှမပြောနိုင်တာနော်ကျွန်တော် member ကနန်းကလည်းပေါက်တီးဖြစ်ရမယ်လို့ကျွန်တော်အာမမခံရပါဘူးကျွန်တော် member ကက်ဆက်ကြီးကနှစ်ကုန်ထိ4000ယူပါတယ်4000 member ဆရာလည်းအာမမခံနိုင်ပါဘူး4သိန်း member ဆရာလည်းအာမမခံနိုင်ပါဘူးဒါသူတို့ကိုယ်တိုင်လည်းဝန်ခံပါတယ်နော်ဘယ် member ဆရာမှ member ကနန်းမှာပေါက်တီးဖြစ်နိုင်ပါတယ်လို့အာမမခံရပါဘူးဗျာနော်ကျွန်တော်ဆရာသမားတွေ public မှာမျှဝေတဲ့ကနန်းတွေကလည်းပေါက်တီးဖြစ်သွားနိုင်ပါတယ်နော်ကျွန်တော်ဒီပြီးခဲ့တဲ့6ချိန်တုန်းကကျွန်တော်မျှဝေတဲ့ပြန်ကြစနစ်2ဖိုင်တင်တယ်2ဖိုင်လုံးအောင်တယ်တစ်ဖိုင်ဆိုရှင်တပင်ကျော်ပြန်ကြကျွန်တော်လိုက်ရမှာနော်ကျွန်တော်တင်ပေးခဲ့တယ်မျှဝေပေးခဲ့တယ်ဒီ10ချိန်မှာအောင်သွားတယ်ပေါ့နော်နောက်တစ်ဖိုင်ဆိုရှင်လည်း3ရက်ထိနဲ့ပြန်ကြဆိုကျွန်တော်တင်ပေးခဲ့တယ် public မှာမျှဝေပေးခဲ့တယ်အောင်သွားတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ member အဖွဲ့ပေါက်လားမပေါက်ပါဘူးနော်ဒါပေမဲ့ member ကနန်းတိုင်းကပေါက်ကနန်းဖြစ်မယ်လို့မဆိုလို့ပါဘူးနော် public မှာမျှဝေတဲ့ဆရာသမားတွေမျှဝေတဲ့ကနန်းတွေကလည်းပေါက်တီးဖြစ်သွားနိုင်ပါတယ်လို့နော်ဒါကြောင့်တချို့ member မဝင်နိုင်ကြတဲ့ member ဝင်ဖို့စိတ်ကူးမရှိတဲ့မိတ်ဆွေတွေလည်း public ကဆရာသမားတွေမျှဝေတဲ့ကနန်းတွေကိုတန်ဖိုးထားလေးစားစေချင်ပါတယ်အခုဒီ file မှာကျွန်တော်မျှဝေပေးမှာကကျွန်တော်ကြိုက်တဲ့တကွက်ကောင်းမွေးကနန်းပေါ့နော်ကျွန်တော်မိတ်ဆွေတွေတချို့လည်းတောင်းဆိုကြလို့ပေါ့နော်အဲ့ဒါလေးကျွန်တော်ပြန်ပြပေးပါမယ်နော်ကျွန်တော်ဒီစနစ်က88ခုနှစ်မှာစတာနော်အထက်အောက်နှစ်ပင်ပေါင်းချင်းကနန်းနှစ်ကွက်အထက်အောက်ကနန်းနှစ်ကွက်ပင်ပေါင်းချင်းက161ဖြစ်တာနော်တခါ2000မှာလည်းအဲ့လိုပဲအထက်အောက်ကနန်းနှစ်ကွက်ပေါင်းချင်း161တခါမနစ်က2025မှာလည်းအထက်အောက်နှစ်ပင်ပေါင်းချင်း161ဖြစ်ခဲ့တယ်ပေါ့နော်ဒီမှာပထမကမှာကျွန်တော်တို့ဒီမှာကနန်းနှစ်ကွက်အထက်အောက်ပေါင်းချင်း161ဖြစ်တယ်ဖြစ်တာနဲ့ဒီအပေါ်က4နှစ်ခွန်ဆိုတဲ့ကနန်းကနောက်နှစ်မှာ4နှစ်ခွန်လို့ပို့တယ်နော်ငါ4နှစ်ခွန်လို့ပို့တယ်ပို့တာကို तू ကရိုးရိုးမပို့ဘူး तू ဘေးနာကကနန်း835ကိုဒီဇောင်းကိုဆွဲဆင်းပြီးပါနော်ခုနကကျွန်တော်တို့ပေါင်းချင်း161ဖြစ်တယ်ဒီ4နှစ်ခွန်ကိုနောက်နှစ်မှာ4နှစ်ခွန်လို့ပို့တယ်သူ့အောက်ဘက်ကို तू ဘေးကကနန်းကဇောင်းဆင်းတယ်နော်ဒါလေးကထူးခြားချက်ပေါ့နော်တခါဒုတိယကက်လည်းဒီမှာနှစ်ပင်ပေါင်းချင်း161ဒီအပေါ်ကကနန်း3ခွန်လေးကနောက်နှစ်မှာ3ခွန်လေးလို့ပို့တယ်ဒီဘေးကကနန်းကလည်း तू ဇောင်းကိုဆင်းတာပဲအဲ့တော့ကျွန်တော်တတိယကက်ဒီမှာနှစ်ပင်ပေါင်းချင်း161ဖြစ်ပြီးဒီ3ခွန်ကိုကျွန်တော်တို့3ခွန်ကိုအောင်ကျွန်တော်ကမွေးရမယ်3ခွန်အောင်မွေးရမယ်နော်အဲ့မှာကျွန်တော်အရင်ပြခဲ့ဘူးတဲ့ file မှာတော့ကျွန်တော်အကျဉ်းရေးပါကျွန်တော်ရွေးပေးထားရှိရနော်အဲ့ဒါလေးပါပြန်ပြယူမယ်နော်ကျွန်တော်တို့ဒီမှာနှစ်ပင်ပေါင်းကြီး161ဖြစ်တယ်4နှစ်ခွန်4နှစ်ခွန်တော့နဲ့ပို့တယ်ပေါ့နော်ပို့တယ်ဒီမှာသူပေးနာ839ကသူ့ရှေ့6နှစ်ကကနန်းသူ့ရှေ့6နှစ်ကကနန်းနော်ရှေ့6နှစ်ကကနန်းဘေးမှာခုန4နှစ်ခွန်ပို့တာဒီကနန်းကသူ့ဇောင်းကိုဆင်းတယ်ပေါ့နော်တခါဒုတိယကနှစ်ပင်ပေါင်းကြီး161 3ခွန်လေးကနောက်နှစ်ကို3လေးခွန်ပို့တယ်ဒီဘေးကကနန်းကလည်းသူ့ရှေ့6နှစ်ကကနန်းပဲနော်သူ့ရှေ့6နှစ်ကကနန်းပဲသူ့ရှေ့6နှစ်ကကနန်းကြပြီးကရေဆိုင်မှာခုန3လေးခွန်ကိုသူပို့တာပေါ့နော်ဒီမှာဒီ3လေးကဒီမှာဇောင်းဆင်းတယ်အဲ့တော့ကျွန်တော်တို့ဒီမှာတက်တက်ကတ်ဒီမှာ161ပေါ့ဒီ3ခွန်ကိုကျွန်တော်ဒီနေ့မှာမွေးရမှာဘယ်အချိန်တွေမှာမွေးရမလဲကျွန်တော်အချိန်ရွေးထုတ်မယ်ဆိုလို့ရှိရင်ကျွန်တော်ပြခဲ့ဦးဒီ2နှစ်ခွန်သူ့ရဲ့ရှေ့6နှစ်မှာ2နှစ်ခွန်ရှိတယ်ဗျာတခါရှင်းနှစ်5ဒီမှာထွက်တယ်ပေါ့နော်အဲ့ဒါဒီ2နှစ်ခွန်ရဲ့ဘေးမှာတို့ရှင်း5နှစ်ရဲ့ဘေးမှာတို့ပို့ပြီးတော့အလေးထားပြီးတော့ထိုးစေခြင်းတယ်ပေါ့နော်အကောင်းဆုံးကတော့3ခွန်ကိုပတ်လေအပတ်တိုင်းမွေးပေါ့နော်အဲ့ဒီမှာကျွန်တော်အပတ်တိုင်းမွေးဆိုကျွန်တော်တို့ကအချိန်ရရွေးတာဟုတ်ပြန်နော်ဒီတော့ဒီပွဲမှာကောင်းတာလေးကိုကျွန်တော်ထည့်ပြယူမယ်နော်ဒီအခုကျွန်တော်တို့17ချိန်မှာ3ခွန်အားလေးကိုထိုးတင်တယ်ဆိုအကြောင်းလေးပြယူမယ်နော်ကျွန်တော်ဒီမှာနှစ်ပင်ပေါင်းချင်း161ဖြစ်တယ်သူ့တပွင့်ကျော်မှာခွန်ထေစီးတယ်ပြီးတော့ဒီလိုအခွေ4ဆိုတာလေးပုံသေးရှိတယ်နော်အဲ့ပြီးတော့ဒီမှာဒီ161ဖြစ်စင်မှာလဲသူက4တွေခွန်တွေကနန်းနေတန်းတွေပါတယ်ပေါ့နော်အဲ့မှာဒီ4နှစ်ခွန်ကနောက်နှစ်ကို4နှစ်ခွန်လို့ပို့တဲ့အချိန်မှာ4နှစ်ခွန်လို့ပို့တဲ့အချိန်မှာသူ့တစ်နေ့ကျော်မှာဒီမှာ4နောက်ပိတ်ဒီမှာခွန်အလဲပေါ့နော်4နောက်ပိတ်ခွန်အလဲလို့တန်းပြီးကမှဒီမှာ4နှစ်ခွန်ကိုပို့သလားပေါ့တခါဒုတိယကတ်လဲလို့ပဲနှစ်ပင်ပေါင်းချင်း161သူ့တပင်ကျော်မှာခွန်ထေစီးပုံသေးရှိတယ်အခွေ4ပုံသေးရှိတယ်ဒီမှာလဲသူက161ဖြစ်စင်မှာလဲဆိုခွန်လေးတွေကနန်းစံတွေပါတယ်ပေါ့နော်အဲ့3ခွန်လေးနောက်နှစ်မှာ3လေးခွန်ပို့တယ်သူ့ရဲ့ရှေ့တစ်နေ့ကျော်မှာ4နောက်ပိတ်ဒီမှာခွန်လဲပေါ့နော်တခါတတိယကတ်ကျွန်တော်တို့ဒီမှာ161ဒီမှာလည်းအဲ့လိုပဲခွန်ထေစီအခွေ4ဒီမှာလည်းခွန်လေးကနန်းစံတွေပါထားတယ်ပေါ့နော်အဲ့ဒီမှာ17ကြီးသူရှိတစ်နေ့ကျော်ကဒီမှာ4နောက်ပေဒီမှာခွန်လည်းထောက်ထားတာရှိရနော်အဲ့တော့ဒီပွဲလေးမှာလည်း3ခွန်အားလေးကိုဦးစားပေးသင့်ပါတယ်ပေါ့နော်တခါနောက်တစ်ခါဒီမှာကျွန်တော်တို့ဒီမှာပထမကတ်ဒီမှာခုနက4နှစ်ခွန်ကဒီမှာ4နှစ်ခွန်လို့ပြန်ကြတာပေါ့နော်
ဒီမှာသူ့ရဲ့တပင်ကျော်မှာ36ခွန်ဆိုကနေတကွက်ရှိတယ်ဗျာနော်တခါဒုတိယကက်16တိ3ခွန်လေးမှာ3 4ခွန်ပို့တယ်ဒီမှာပေါ့နော်ဒီမှာ3ခွန်ဆိုတာရှိတယ်ခုနက36ခွန်3ခွန်ပေါ့နော်ဒါအောက်ဒီမှာပေါ့နော်တခါတစ်ပြက်ကက်ဒီမှာ16တိပေါ့ဒီမှာကျွန်တော်က36ခွန်3ခွန်38ခွန်ဆို38ခွန်ကဒီမှာအပေါ်မှာရှိထားတယ်ဗျာနော်ဒါမျိုးလေးတွေကလုတ်တက်တယ်ဗျာနော်38ခွန်ရဲ့ဒီတပွဲကျော်မှာမှဒီ3ခွန်ကိုပို့ချင်တာလားပေါ့နော်ဒါမျိုးလေးတွေပေါ့ဒါမျိုးလေးတွေစဉ်းစားရတာပေါ့နော်ကျွန်တော်တို့ကပတ်တိုင်းထိုးနိုင်တော့ကောင်းတာပေါ့ပတ်တိုင်းမထိုးနိုင်တော့အကျဉ်ရွေးထိုးကြအောင်ပေါ့နော်ခုနကနှစ်ခွန်ရဲ့ဘေးနားမှာကျွန်တော်တို့ထိုးခဲ့တယ်မပေးခဲ့ဘူးပေါ့နော်ဒီပွဲလေးနော်၄နောက်ဘေးခွန်လေတန်းထားနော်ဒီဘေးမှာထိုးတင်တယ်တခါ5နှစ်ကရင်ဆိုင်မှာထိုးတင်တယ်ပေါ့နော်ဒီ3ခွန်ကိုအောင်တော့ဆရာသမားတော်များလည်းပြကြတွေ့တယ်ဗျာနော်3ခွန်ကိုအာဘလူပဲထွက်ပေါ့နော်ဘလူပဲပေါက်ဖို့ရေးကြီးပါတယ်အကယ်၍များ3ခွန်အောင်ခဲ့လို့ရှင်ရင်3ခွန်အောင်ခဲ့လို့ရှင်ရင်ဒီမှာအောင်ခဲ့ရင်ဒီကနန်းကိုဒီဆောင်ဆင်းပေါ့နော်ဒီမှာအောင်ခဲ့ရင်နေလေး6ဒီမှာထိုး3ခွန်ဒီမှာအောင်ခဲ့ရင်3နှစ်လို့ဒီမှာထိုးပေါ့နော်ဒါလေးကိုကျွန်တော်စိုက်လေးရရိုးရှင်းပါတယ်ကျွန်တော်မိတ်ဆွေတွေလည်းဒါစိတ်ထဲမှာစွဲကြံဒီမှာပေါ့နော်ဘလို့ပဲဖြစ်ဖြစ်အောင်ဖို့ရေးကြီးပါတယ်အဓိကကျွန်တော်တို့ရဲ့ 3D ဝါသနာရှင်တိုင်းရဲ့အန်ဒီမပန်းနိုင်ပေါ့နော်အော်ကွယ်မိလေးကောင်းလေးပေါ့ဗျာနော်ကဲဒါလေးကိုကျွန်တော်မျှဝေတာပါကျွန်တော်ပြောခဲ့သလိုမန်ဘာကနန်းဆိုတိုင်းပေါက်ကနန်းမဖြစ်နိုင်ပါဘူးဗျာနော်ပတ်ပလင်မှာမျှဝေတဲ့ကနန်းတွေဆရာသမားတွေမျှဝေတဲ့ကနန်းတွေကလည်းပေါက်သီးဖြစ်သွားနိုင်ပါတယ်ကဲအားလုံးပဲအောင်မြင်ကြပါသည်